ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့ချစ်သူလေးကိုအာဂုရိနဲ့ငုံထမတဲ့ချစ်လွန်ကြောင်းတသိပြလာတယ်မုန်းအောင်ရင်အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရုပ်ရှင်နဲ့ဗီဒီယိုစကားတွေမှာပြပြင်းပြောင်းပြောင်းအောင်တရုတ်ဆောင်နိုင်သူကတော့မင်းနာမုန်းအောင်ရင်ပဲဖြစ်ပါတယ်သူကတော့အခြေအနေတွေကနေလွတ်မြောက်လာပြီးနောက်ပိုင်းအမှုပညာလှုပ်ရှားမှုတွေပြန်လည်လှုပ်ဆောင်နေပြီပဲဖြစ်ပါတယ်နော်သူ့ရဲ့လှုပ်ရှားမှုတွေကိုလည်းပရိသတ်တွေသိအောင်အမြဲဝေမျှပေးနေတာလေးဖြစ်ပါတယ်နော်မောင်ရင်သူ့ရဲ့ရည်သားဟောင်းမှာတရားဆွဲခံတာကြောင့်ပြိသက်တချို့ရဲ့ဝေဖန်မှုတွေခံနေရတာလည်းဖြစ်ပါတယ်။မောင်ရင်ကတော့ဒီကိစ္စနဲ့ပတ်သက်ပြီးဘာမှပြန်လည်ဖြေရှင်းတာချင်းမရှိပါဘူးခင်ဗျာ။မကြသေးခင်ကတော့မောင်ရင် Instagram လူမှုကွန်ရက်တွေဗီဒီယိုလေးတစ်ခုတင်ထားတာပဲဖြစ်ပါတယ်နော်။ဒါကတော့ချစ်သူလေးကိုအာဂုရိနဲ့ငုံနာမတက်လုံကြောင်းတသက်ပြထားတဲ့ဗီဒီယိုဖိုင်လေးကိုအလုံးသိအောင်ချပြလိုက်တာပဲဖြစ်ပါတယ်ခင်ဗျာ။မောင်ရင်ဟာနောက်ထပ်ချစ်သူရနေပြီဖြစ်ကြောင်းမနစ်ကဒီဇင်ဘာလကလေးကအသိပေးထားတာဖြစ်ပါတယ်ပရိသတ်တွေလည်းချီချူခံစားနိုင်အောင်ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးလိုက်ပါတယ်ခင်ဗျာပရိသတ်ကြီးတွေချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်